ထရရှိကူလည်းနေလုံးအဲ့ဒီအချိန်မှာမြတ်စွာဘုရားကတန်ဃာတော်ရင်းနဲ့နည်းနည်းခါဆုံးခံကြောက်ရေလေးပြင်းတာရချောင်းမျက်နှာကိုရှိကူနေတဲ့သင်္ကလသရူတာကိုဘုရားမြင်တယ်သင်္ကလရေမင်းမာလို့နေတာတို့ငါဖေကမတည်ခင်မှားတော့တဲ့စကားလေးရှိတယ်တဲ့အဲ့လိုမျိုးတွေကအဖေစကားနားထောင်ရတယ်နော်ဘုသူစကားနားထောင်ရတာလေအဖေစကားမိဘစကားနားထောင်ဒါကြောင့်လို့အဖေကရေလေးမျက်နှာကိုအယူသည်အလေးထားပြီးနေပြောလို့ငါရက်ဟောရချောင်းမျက်နှာကိုအယူသည်လေးထားပြီးနေလို့ပြောတော့ငါအရချက်မနာကိုယူသေးလေးထားပြီးနေနေတာအရှိရရှိခုလိုက်တောင်းရှိခုလိုက်အနောင်ရှိခုလိုက်အမြောင်ရှိခုလိုက်အောက်ရှိခုလိုက်အထက်ရှိခုလိုက်သင်္ကလသရသာရေတဲ့မင်းမှားနေတယ်မြတ်စွာဘုရားပြောလိုက်တာအဲ့တော့သူ့မှာဖြန်းကနေစကောင်းလိုက်တာသဘက်နဲ့ငါဖေကရချက်မနာလေးထားပြီးနေမြတ်စွာဘုရားမှားတယ်ငါဖေနဲ့မြတ်စွာဘုရားလည်းယဉ်နေတယ်ငါဖေဆိုလက်တိဖေမြတ်စွာဘုရားတီးလောက်တယ်ဒါနဲ့မြတ်စွာဘုရားကိုမေးလို့ရသဗျာကအဲဒီအရှင်းတော့တောင်းမြောက်ထဲအောင်ရချောင်းမြန်တာလူမွေးကျင်းဝတီရှင်းပြတာဗျာသိပြီးတော့ရသာရှိတယ်အဲဒီဘုံမှာဒီနေ့တော့မိဘကျင်းဝတာသမီးကျင်းဝတီမပြောဘူးဟိုးနောက်ဆုံးကရန်ကျင်းဝအကြောင်းပြောပြမယ်ရန်ကျင်းဝ6ပါးအကြောင်းဘာအကြောင်းလဲဗျာရန်ကျင်းဝ6ပါးအကြောင်းတဲ့အဲဒီ point လေးကိုဒီနေ့နည်းနည်းယူပြမှုကျန်တာတွေတော့ထားခဲ့လိုက်တော့မယ်ပေါ့နော်ဒီအဲ့ဒီရန်ကျင်းဝတီမဟုတ်ခင်မှာမြတ်စွာဘုရားကရှောင်းဝန်းဆောင်းနေလေဟောသီးတယ်နော်စိတ်ကိုညွန်ညွန်းစေတဲ့တန်လေးမျိုးနော်အဘယ်ငယ်ချွတ်ချတဲ့ပန်ကန်လေးပါကိုရှောင်းရမယ်အဝုဒ္ဓတွေကိုဖြစ်တတ်တဲ့ဒေဝကိုလည်းရှောင်းရမယ်စိဘောဥစ္စာပြည့်စုံတဲ့အကြောင်းတရား6ပါးကိုလည်းရှောင်းရမယ်ရှောင်းမဲ့တရား14ပါးကိုဟောပြနော်အဲ့ဒါကိုကြည့်ကြည့်နည်းနည်းပြောပြရမယ်ဆိုလို့ရှိရင်ကမ္မကိရိတာကုရာပေါ့မိမိကိုကံဆိုးတွေစေတတ်တဲ့အကြောင်းမိမိကိုကံဆိုးတည်တဲ့အကြောင်းတရားတွေကံဆိုးစေတဲ့အပြုအမူတွေရှိတယ်ကံဆိုးစေတဲ့အပြုအမူဘာအပြုအမူလဲကံဆိုးစေတဲ့အပြုအမူတခြားမှာခုနတို့ဓမ္မကြီးတွေစောက်တည်သွားတဲ့၅ပါးသီလတွေရှိရ၄ပါးပဲနော်ပရိနိဗ္ဗာန်သရဝသတ်တဲ့လူတွေလို့ရင်ကံဆိုးတဲ့ဟိအရိဏဒါနသရဝမပြီးဘဲနဲ့သရဝဥစ္စာတွေကိုခိုးယူမယ်လူရမယ်ဓမြတိုင်မယ်ဆိုရင်ကံဆိုးစေတဲ့ဟိကံသူမိစ္ဆာသာရာကာမဂုဏ်နဲ့မှားမြင်တဲ့ဖောက်ပြတတ်တဲ့ဆိုရင်ကံဆိုးတတ်တဲ့ဟိမှုသာဝါရတဲ့မလုံးမြေမှုသာဝါရတွေဘုံမမန္တာတွေနော်လျှောက်ပြီးတော့စကားတွေကိုထွေရတွေ့ကြရလျှောက်ပြောနေမှာရှေးစကားနောက်စကားမကြည့်အောင်ပြောနေမှာဆိုရင်ကံဆိုးတတ်တဲ့ကာမကိရိတာလို့ခေါ်တာပေါ့ကံဆိုးစီတာခြားလူမှုမိမိကိုယ်ကိုယ်လှုပ်တာတဲ့ကံကောင်းအောင်လဲကိုယ်ကိုယ်လှုပ်တာကံဆိုးအောင်လဲကိုယ်ကိုယ်လှုပ်တာနော်အာသူကံကောင်းလိုက်တာကွာကံကောင်းမှဟိုသူကကောင်းတဲ့ကံတွေလုပ်နေတာဟုတ်နော်ငါကံဆိုးတဲ့ဟိဆိုမှဘုံကဆိုးတဲ့ကံတွေလုပ်နေတာဟုတ်ဆိုးတဲ့ကံတွေကဘုရားပြောပြီနော်သူဘာတတ်တွေကိုနိုင်တဲ့စီနေလိုက်တတ်နေမယ်နှိမ့်စက်ညင်းစက်မယ်ကံဆိုးတာပဲဆိုးတဲ့ကံကိုကလုပ်တာကံဆိုးတာနောက်တော့ကသူတော်ရတွေကမပြီးမနေသူတော်ပိုင်နေဥစ္စာတွေကိုအတင်းရဲ့နိုင်တဲ့စီနေလူယူမယ်ခိုးရလူယူမယ်ခိုးမယ်ဝှက်မယ်တဲ့လူယူမယ်ဘန်းဓမြတိုင်းမယ်အဲ့ဒါလည်းကံဆိုးစီတဲ့တာနောက်ကကြတော့သူတော်ဘာသားမယားတွေကိုပြစ်မှားမယ်မရင်းမရင်းကျင်တာတွေမရင်းမှုတွေပါတွေပေါ့နော်ပြစ်လို့မယ်ဆိုလို့ရှိရင်လည်းကံဆိုးစေတတ်တာအရကမှုသာဝါရာဘုလုံးပြေနော်မီဒီယာရဲ့တခုကိုင်းလို့ထင်ရတဲ့လျှောက်ပြောနေမယ်ဆိုလို့ရှိရင်လည်းကံဆိုးစေတတ်တာပဲကံဆိုးစေတဲ့အကြောင်းကံဆိုးစေတဲ့လောရက်တွေက၄မျိုးအဲ့ဒီလိုကံဆိုးစေတဲ့ကဲ၄မျိုးကိုပြုလုပ်တဲ့အကြောင်းတရားလည်း၄ပါးရှိတယ်အကြောင်းတရား၄ပါးအကြောင်းတရားဘယ်နှပါးလဲအာဂတိလေးပါးကိုပြောပြတာအာဂတိဆိုတာကတော့သန္ဓေဂတိချစ်လို့လဲကြောက်ချစ်လို့လဲအဲ့လိုပဲမလုပ်သင့်တဲ့အရာတွေလုပ်တာရှိတယ်နော်အဲ့တော့ကဒေါသဂတိတဲ့နော်မုန်းလို့လဲဒေါသတွေစိတ်ဆုလို့လဲမလုပ်သင့်တဲ့အရာတွေလုပ်တာရှိတယ်ဆိုးစီရတဲ့ကံတွေနော်ဘလူမလက်မခံနေတဲ့ငကုငကန်တဲ့လက်မခံနေတဲ့အလုပ်တွေကဘာကလက်မခံတဲ့အလုပ်တွေလုပ်တာရှိတယ်ချစ်လို့လဲလုပ်တာရှိတယ်သန္ဓေဂတိကိုပြောတာမုန်းလို့လဲလုပ်တာရှိတယ်ဒေါသဂတိနောက်တော့ကမသိလို့လေရောရောင်းပြီးတော့အလိုက်လုံနေတာရှိတယ်မသိလို့မလို့မလို့အသိမလို့ထက်တဲ့အကုသူတရားတွေကျွလုံးတဲ့တရားတွေပြလို့တာရှိတယ်အဲ့ဒါမသိတာကတော့မောဟဂတိလို့ပြောတယ်နောက်တကအထက်အမင်းရကြောက်လို့လိုက်လုံနေတာလည်းရှိတယ်အထက်အမင်းရဆိုပြီးတော့ပါရိပါဒသူတော်သားတွေလိုက်တက်နေတယ်သူတော်ဥစ္စာတွေနိုင်ငံစီတွေခုယူလူရနေတယ်ဓမြတိုင်နေတယ်သူတော်သားများတွေကမရင်းကျင်တယ်လိညာပြောဆိုတာတွေလုပ်တယ်ကြောက်လို့လည်းလှုပ်တယ်နော်ဒီမကောင်းတဲ့ဆိုးတဲ့ကံတွေကိုလှုပ်တဲ့အကြောင်းတရား၄ပါးအကြောင်းတရားဘယ်နှပါးလဲအဲ့တော့အဂတိ၄ပါးကိုခေါ်တယ်အဲ့ဒီမကောင်းတဲ့ကံဆိုးတဲ့အကြောင်းတရားတွေကို
လောက်တာကခြေလိုလဲလောက်တာရှိတယ်မုံလိုလဲလောက်တာရှိတယ်မတိလိုလဲလောက်တာရှိတယ်ကြောက်လိုလဲလောက်တာရှိတယ်စံတရဲ့ဒေါသရဲ့မောဟရဲ့ဘယရဲ့ဒါကိုတူချုပ်ပြီးတော့ဘုံဘုံလို့ပြောတာပေါ့အဲ့တော့အဲ့ဒီတရားတွေရှောင်းမဲ့တရားတွေကိုမြတ်စွာဘုရားဟောတယ်နောက်တစ်ခါစီးပွားပြီးကြောင်းတရားတွေကိုလည်းမြတ်စွာဘုရားဟောတယ်ထားခဲ့လိုက်တော့ဘုံမှာဒီနေ့ပြောပြမှာကယဟန်တန်ဃာတွေကြည့်ရမယ်ကျင့်ဝ
ကျင့်ဝတ်တွေကိုပြောပြမယ်စာရင်မှာတော့ဘာဘာနိဝရင်တိကလျာဏိနိဝင်တင်တိဘာဘာမကောင်းတဲ့ကိုမှုနှုတ်မှုစိတ်မှုတို့ကိုဘာဘာမကောင်းတဲ့ကာယဒုစရိုက်အမှုမကောင်းတဲ့ဝစီဒုစရိုက်အမှုမကောင်းတဲ့မနောဒုစရိုက်အမှုတွေကိုနိဝရင်တိတားမြစ်ရမယ်နံပါတ်1ရဟန်းသံဃာတော်တွေရဲ့ဆရာတော်သံဃာတော်တွေရဲ့တာဝန်ကဒဂရမတွေကိုတကယ်ကိုဒဂရမတွေကမကောင်းတဲ့ကိုမှုနှုတ်မှုစိတ်မှုတွေလုပ်နေပြီဆိုလို့ရှိရင်တားမြစ်ရမယ်ဥပမာမကောင်းတဲ့ကိုမှုဆိုလို့ရှိရင်ပါရိပါဒသူတို့ဘာတွေကိုတပြက်ညှင်းဆက်နေတယ်နိုင်တဲ့စီးနေလုံနေတယ်တာမြတ်နော်အာရိဏရဏပရှင်ကမပြီးပဲနဲ့သူတို့ဘာပစ္စည်းတွေကိုနိုင်တဲ့စီးနေခိုးယူတာလေတူရတာလေတိမ်ပိတ်တာလေဓမြတိတ်တာလေလုံနေတယ်အဲ့ဒါဆရာတော်တန်ခိုးတွေတာမြတ်မယ်ဒါဝန်နောက်ကကာမသမိစာစားတာတဲ့ကာမဂုဏ်တွေနဲ့မှားယွင်းတဲ့အကျင့်မရိမှုတွေနော်ဆက်ရွယ်အာရစမင်းတွေကိုတာမြတ်မယ်လို့ရသော်ဗျာယဟန်တံဃာရဲ့တောင်းနံပါတ်1အနေနဲ့ကာယဒုစရိုက်ခေါ်ထားခဲ့တယ်။ဝစီဒုစရိုက်အတိုင်းပဲနေညာပြောဆိုတာတွေတဲ့သူပြည်သားချင်းချင်းသူဝန်ခွဲအောင်ကိုယ်နဲ့စကားပြောဆိုတာတွေဆေးတိုင်းတော်တဲ့ကျန်းတဲ့စကားပြောဆိုတာတွေအကျိုးမရှိအနှစ်မအနှစ်မပါတဲ့စကားတွေဆေးကုရင်ပြောတဲ့စကားတွေမပြောမိအောင်ဝစီဒုစရိုက်တွေကိုလည်းတားမြစ်ရမယ်။မနောစုဒုစရိုက်နဲ့အနာဘိဇာတဲ့မတရားသဖြင့်သရဝဲပစ္စည်းကိုတိမ့်ပိုက်လူမှုဝိဓမာလောဘတွေကိုလည်းတားမြစ်ရမယ်။နောက်တကအပြာပါဒမကြံစီသင့်တဲ့စိတ်ကူးနဲ့ပင်သူတို့ဘဝကိုတက်ပြကြောင်းနှင်းစေတဲ့စိတ်ကူးတွေကိုလည်းမလုံးကြဘူးတားမြစ်ကြရမယ်။မိစ္ဆာတိတိမာယွင်းတဲ့အယူအဆမာယွင်းတဲ့အယူအဆနော်။ငါတရားကုသိုလ်ကောင်းပြီဘလောက်လုပ်လို့အကျိုးမဖြစ်ပါဘူးကွာ။နော်။နတ္တိကဒိဋ္ဌိအတုကဒိဋ္ဌိတို့ဥမာဖျားနဲ့ပတ်သက်တဲ့ပစ္စည်းတွေယူမယ်ခိုးဝယ်မယ်နိုင်တဲ့စီးနေလို့မယ်အာပြမမရှိပါဘူးကွာမာယွင်းတဲ့ယူဆရင်းနဲ့လုံနေမယ်အဲ့လိုမာယွင်းတဲ့မနောဒုစရိုက်အမှုတွေကိုလည်းဆရာတော်တန်ဃာတော်တွေကတားမြစ်ရမယ်အဲ့ဒါနံပါတ်1ပါပါနိဝရင်တိကေယကုတ္တဂါရမတွေကမကောင်းတဲ့ဒုစရိုက်ဖြစ်တဲ့ကာယဒုစရိုက်တွေဝစီဒုစရိုက်တွေမနောဒုစရိုက်တွေကိုပြုလုပ်နေမယ်ဆိုရင်တားမြစ်ရမှာနံပါတ်1ဆရာတော်တွေရဲ့တာဝန်ရသွားပြီနံပါတ်2ဆရာတော်တွေတန်ဃာတော်တွေရဲ့တာဝန်ကတော့ကလျာဏိနိဝင်တင်တိတဲ့ကောင်းတဲ့အရာတွေကိုမှထားရမယ်ဆိုတာကောင်းတဲ့ကာယသူစေအမှုဝစီသူစေအမှုမနောသူစေအမှုတွေကိုသင်ပြပေးရမယ်ကာယသူစေအမှုသူတော်ဘာသတ္ထာတွေကိုရှောင်ခြင်းမှုသူတော်ဘာဥစ္စာခိုယူတာတွေကိုရှောင်ခြင်းမှုသူတော်ဘာသားမယားမှားယွင်းတာတွေမရင်းကျင်တာတွေရှောင်ခြင်းမှုသင်ပေးမှာဆရာဝန်တို့ရဲ့တာဝန်ဝစီသူစေတဲ့အတိုင်းပဲလညာပြောစေတာတွေရှောင်ခြင်းမှုခုန်လိုက်တာတွေစေဝံကွဲတာတွေပြောစေဝံကွဲအောင်ပြောတာကြံစည်တာတွေရှောင်ခြင်းမှုနောက်တခါသာစိတ်အတိုင်းတော်ကျန်းတဲ့စကားတွေပြောဆိုတာတွေရှောင်ခြင်းမှုအကျိုးမရှိအချိန်ဖြုန်းတဲ့စကားတွေပြောတာရှောင်ခြင်းမှုသင်ပြရမှာကဆရာတွေတာဝန်အဲ့လားလိုပဲတဲ့ဝိသမလောဘနိုင်တဲ့စီးနေသူများတွေရဲ့ပစ္စည်းဥဒါတွေကိုလူယူတာသိမ့်ပတ်တာမြေသိမ့်တာတိုက်သိမ့်တာကားသိမ့်တာစသည်ပေါ့သိမ့်ယူတာတွေနောက်ကသူတို့ဘာတွေပေါ်မှာနှိမ့်ဆက်ညှင်းဆက်ကိုကြံစည်တဲ့ဒေါသတွေသောတာမထမေတ္တာပွားဖို့သင်ပြရမှာကလည်းဆရာတို့ရဲ့ဒါဝန်အဲ့လားလိုပဲတဲ့နော်ကံကံရဲ့အကျိုးဟာရှိတယ်လို့ကံပေါ်မှာယုံကြည်တဲ့တမာဒိဋ္ဌိဖြစ်အောင်သင်ပြရမှာလည်းဆရာတို့ရဲ့ဒါဝန်အရာကလျာဏိကောင်းသောကိုမှုနှုတ်မှုဆိုတဲ့ကောင်းသောသူစီရဲ့အမှုတွေမှာနိဝေသေတိကုတ္တဂါရမတွေကိုသင်ပြပြီးတော့ပေးထားရမယ်အဲ့ဒါနံပါတ်နဲ့ဆရာတို့ရဲ့ဒါဝန်နော်တင်းနေနေရသွားပြီနံပါတ်3ကျတော့အသေးဟောကြည့်တဲ့တရားတော်တွေကိုကုဒ္ဒကာရမတွေမှတ်သားရအောင်ဘုသူတရာရှိအောင်တရားတော်တွေကိုအသေးသေးလေးကိုဟောပေးရမယ်အသေးစမ်းလေးတရားလေးတွေဟောဟောပေးရမယ်နံပါတ်လေးကြတော့နာဘူးထက်မှန်တဲ့ဒကာရမတွေနာဘူးပိသားတရားဖြစ်စေကာမူထက်မှန်ပြီးတော့သိရှိနားလည်ဖို့နောက်တကမမေ့အောင်လို့မမေ့နိုင်ရန်အတွက်အဲ့တရားတွေကိုလည်းဟောပိသားတရားတွေကိုလည်းထက်ကထက်ကထက်မှန်ပြီးတော့
rabi lo biya me ho biya me ara siya ro danga ro ye nama li da wo na tan ti ya de dharma ri na ywa nibban yau chang lan chang ni ku nibban yau chang tya ri ku le ho biya biya me lan cha biya me nibban yau chang chin bi de tila chin tamari chin pinya chin tila tamari pinya taikha thoun ma ne na bi yau chang nibban yau chang tya ri ku ho biya biya me tin biya biya me lan cha biya me na tan ti ya metta le byu nama chao siya ro danga ro ri ye da wa nga ro de dharma ri bo ma dan tu metta tha ya me de dan tu metta de ba metta le dan tu metta sin chan da myu ya hu ana shi da ma shi da myu ya hu myu ni do ni myu ya hu dan tu metta tha ya me de dharma ri bo ma de dharma ri ya siya ro danga ro ri ko pisi le ba ne thau ban ne pan bu de dharma ri ya siya ro danga ro ri metta tha lu siya ro danga ro ri ga le de dharma ri a bo ma dan tu metta tha pi lo metta ne set san ya me de dharma ri ko ဘာနဲ့ဆက်ဆံရမှာလဲဗျာမေတ္တာနဲ့ဆက်ဆံရမယ်အာနာရှိလို့ယာရုရှိလို့ဆိုပြီးတော့လည်းမခွဲခြားရဘူးပတ်စံရှိလို့ပတ်စံမရှိလို့ဆိုပြီးတော့လည်းမခွဲခြားဘူးဒကာရမအားလုံးကတို့ဒကာမတွေပဲလို့တန်းတူထားပြီးတော့ဒကာမတွေအပေါ်မှာနော်မေတ္တာတရားကျင့်သုံးပြီးတော့နေကြရမှာကနမချက်ဆရာတော်တန်ခါတော်ရဲ့တာဝန်အဲ့တော့ဒီကနေ့တို့ဒါလေးမောင်ပြေစုမောင်မောင်ရဲ့ရှင်ပြုပွဲမင်္ဂလာမှာဘုံကဓမ္မရဆောင်လို့နဲ့သင်္ကလသုတ်တန်ကတစီတပန်းကိုထုတ်ပြီးတော့ယဟန်တန်ခါတော်ရဲ့အကျင့်6ပါးအကြောင်းပြောပြပါတယ်ဗျာ။နော်ပြောရင်တော့သူကြီးအများကြီးပေါ့။ဒီနေ့တော့ဒုရမရီဘုသူရရပါစေခြင်းအကျိုးကနော်ရှင်ယဟန်တို့ရဲ့အကျင့်6ပါးတရားဗာတရားလေဗျာ။ရှင်ယဟန်တို့ရဲ့အကျင့်6ပါးတရားကိုအားလုံးကိုးစည်းသဘောပေါက်ပွားများပြီးတော့ဒီကနေ့ပြုသမျှကုသိုလ်ကောင်းမှုတွေကိုဤစေချာအမြဝေရအောင်ဤစေခွဲတိုင်းဘုံမွာရှိရတိုင်းပြင်မယ်